ကျွန်တော်ဒီတစ်ခါမစ်ရှူရိုကိုမြောက်ပြချင်တာကမစ်ရှူရိုရဲ့ကွန်ပျူတာတွေကို Windows တင်ဖို့အတွက် Bootable စတစ်ပြုလုပ်နည်းလေးကိုကျွန်တော်မြောက်ပြချင်ပါတယ်ဒီလမ်းလေးကိုမစရင်ကျွန်တော်ရဲ့ Technology နည်းပညာ YouTube Channel ကို Like and Share ဆွဲလုပ်ပြီးစောင့်မျှော်ကြည့်ရှုအားပေးခဲ့ပါဦးမိတ်ဆွေအားလုံးကိုပထမဆုံးအနေနဲ့တောင်းဆိုပါရစေဒါဆိုရင်မိတ်ဆွေတို့ဒီမှာမိတ်ဆွေတို့ရဲ့ကွန်ပျူတာကို Windows တင်ချင်ရင်ဒါမှမဟုတ်လည်းကွန်ပျူတာကိုဆိုင်ကနေဝယ်ခဲ့ရင် Windows တင်ပြီးသားမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်လည်းအသစ်ဝင်မယ်ဆိုရင်မိတ်ဆွေတို့ရဲ့ကွန်ပျူတာကိုဒီတိုင်းပဲဗလာကြီးပဲပါလာပါလိမ့်မယ်အဲ့ဒီဗလာကြီးကိုကျွန်တော်တို့က Windows 10လား Windows 7လားဆိုတာမိတ်ဆွေတို့ကိုယ်တိုင်ရွေးချယ်ဖို့လိုပါတယ်ရွေးချယ်တဲ့နေရာမှာကျွန်တော်ဒီမှာဆိုင်မှာသွားပြီဆိုရင်ဒီ Windows 10ဆိုရင် this PC Windows 7ဆိုရင်ကျွန်တော်တို့ကွန်ပျူတာဆိုတာလေးရှိပါလိမ့်မယ်အဲ့ဒီနေရာမှာ white click တစ်ချိန်နှိပ်ပြီးတော့အောက်က property ကိုနှိပ်ကြည့်ပြီးတော့ဝယ်သိချင်ပါတယ်မိတ်ဆွေရဲ့ကွန်ပျူတာမိမိရဲ့ကွန်ပျူတာဘယ်လောက်ထိပါလဲဆိုတာပထမဆုံးဒီချက်တွေကိုသိထားသင့်ဖို့လိုပါတယ်ကျွန်တော်ဒီမှာကျွန်တော်ရဲ့ဆက်ဟာ 4GB ရှိပါတယ်နောက်ကတော့ကျွန်တော်တို့ 3.4.6 ကရှိပါတယ်ကျွန်တော်တို့system တိုက်ကတော့64 bit တင်ထားပါတယ်ဒီ system တိုက်ကတော့32လည်းရှိပါတယ်မိတ်ဆွေတို့ကြားတဲ့ပုံစံကိုတင်လို့ရပါတယ်အနည်းဆုံးတော့ဒါလေးတို့ကြည့်တတ်ဖို့လိုပါတယ်ကြည့်ပြီးဆိုရင်ဝယ်ပါ Windows 10တင်မယ်ဆိုရင်အနည်းဆုံး 2K တော့ရှိရပါလိမ့်မယ်ကျွန်တော်က 4K ရှိပါတယ်ဒါကြည့်ပြီးဆိုရင်ကျွန်တော်တို့ရဲ့ Windows တင်မှာဖြစ်တဲ့အတွက်မိတ်ဆွေတို့က7လား10လား8လားကျန်တဲ့ Wichita တွေလားအများကြီးရှိပါတယ်မိတ်ဆွေတို့ကြားတဲ့ Windows ကို ISO ဖိုင်ကို download ဆွဲထားဖို့လိုပါတယ်ပထမဆုံးအနေနဲ့ဒုတိယချက်ကတော့မိတ်ဆွေတို့တင်ရှင်တဲ့ USB စတစ်ကိုဝယ်ထားဖို့လိုပါတယ် 16GB အနည်းဆုံးရှိဖို့လိုပါတယ်ကိုယ်နဲ့လည်းရပါတယ်ကိုယ်ကတော့သူ့မှာရှိတာကတော့ 4GB ပဲရှိပါတယ် Windows 7ဆိုရင်တော့ရပါတယ် Windows 10ဆိုရင်ကိုယ်နဲ့မရပါဘူးအရင်တော့ဘာရှိနေဆိုရပါတယ်အခုနောက်ဆုံးဘာရှိနေမှာကိုယ်နဲ့တင်လို့မရပါဘူး USB နဲ့တင်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာမိတ်ဆွေတို့ဒီမှာ ISO ပိုင်းတောင်းပြီးပြီဆိုရင်လည်းဒီ software လေးတောင်းထားဖို့လိုပါတယ်ဒီ software ကိုမတောင်းတတ်ရင်လည်းကျွန်တော်တယောက်ချင်းညီကိုလင်လေးတွေချပေးပါမယ်ဒီဖိုင်ကတော့မိတ်ဆွေတို့ကိုယ်တိုင်တောင်းထားဖို့လိုပါတယ်7လား8လား10လားဆိုတာကျွန်တော်မသိပါဘူးမိတ်ဆွေတို့ဘာကြိုက်လဲဆိုတာဒါဆိုရင်ဒီ software လေးကိုဖွင့်ပြလိုက်မယ်မိတ်ဆွေတို့ရဲ့ကွန်ပျူတာကို Windows တင်မှာဖြစ်တဲ့အတွက်အောက်က 1S remote ကိုတစ်ချက်နှိပ်ပြလိုက်မယ်ပြီးရင်ဒီဘက်က yes ကိုနှိပ်ပြလိုက်ပါအောက်ကကျွန်တော်တို့ဒီကောင်လေးတစ်ချက်နှိပ်ပြလိုက်မယ် INZ ကိုနှိပ်ပြလိုက်မယ်ပြီးရင် create ကိုနှိပ်လိုက်ရင်ဒီနေရာရောက်လာပါလိမ့်မယ်ဒီနေရာမှာဒီပေါ်အများလေးကိုတစ်ချက်နှိပ်ပြလိုက်ပါပြီးရင်မိတ်ဆွေတို့ရဲ့ Windows ကိုပြပါလိမ့်မယ်ဒီထဲမှာအများကြီးရှိပါတယ်ကျွန်တော်တို့ Windows 10တင်မှာဖြစ်တဲ့အတွက်အောက်ကိုဆွဲချလိုက်ပါအောက်မှာရှိပါတယ်ကျွန်တော်ဒီမှာကျွန်တော်ပြောတဲ့ Windows Vista install ကျွန်တော်ဒီမှာ Windows 7 Windows 8 10ရှိပါတယ်ကျွန်တော်10 ISO ဖိုင်တောင်းလာတာရှိရတဲ့အတွက်တစ်ချက်နှိပ်ပြလိုက်မယ်ပြီးရင်ဒီဘက်ကကျွန်တော်တို့ဒီကောင်လေးကိုအမှန်ကြီးပေးပြီးတော့အောက်က browser လေးကိုတစ်ချက်နှိပ်ပြလိုက်မယ်ခဏစောင့်ပြလိုက်ပါမဆွေရဲ့ကွန်ပျူတာတက်ရှိ
ISO ဖိုင်တွေကိုပြပါလိမ့်မယ်တောင်းထားတာရှိရင်မရှိရင်တော့ဒီထဲမှာလုပ်လို့ရမှာမဟုတ်ပါဘူးကျွန်တော်ဒီမှာ Windows 7 Windows 10နှစ်ခုရှိပါတယ်ကျွန်တော်ဒီ Windows 10တစ်ကို309ကိုတောင်းလိုက်ပါမယ်ဒီကောင်3ခုပါပါတယ် Windows 10 ဖို့ ENU ကျွန်တော်ဒီမှာကျွန်တော်-20ဆိုလိုက်မသုံးပါဘူးကျွန်တော်ဒီကောင်ကိုတောင်းလိုက်ပါမယ်အများရှိပါတယ်ဒီကောင်လေးကမရှိလို့ကြိုက်တဲ့ကောင်ကိုတောင်းပြီးဆိုရင်ဒီကတော့ဒီနေရာမှာရွေးပြီးတော့ open ကိုနှိပ်ပေးလိုက်မယ်ဒါဆိုရင်အစိမ်းအောင်စာလိုင်းနဲ့ရောက်လာပါပြီဒီမှာကျွန်တော်တို့ဒီနေရောက်လာရင်ဒီနေရာမှာကျွန်တော်show or တပတ်ဒီကကောင်လေးတစ်ချက်နှိပ်ပေးလိုက်မယ်ပြီးရင်ဒီများလေးကိုနှိပ်အဲ့ဒီများလေးနေရာမှာကျွန်တော်ဒီစောစောကမရှိလို့ဝယ်ထားတဲ့ 16GB ကိုထိုးထည့်လိုက်ပါဒီလိုမျိုးလေးပေါ်လာပြီဆိုရင်ဒီကောင်လေးကိုကျွန်တော်တို့ခဏခောက်ထားလို့ရပါတယ်အဲ့ဒီကောင်ထိုးပြီးဆိုရင်အဲ့ဒီကောင်လေးကမရှိလို့အနေနဲ့အတစ်ဝယ်ပြီးဆိုရင်အတစ်ထဲမှာဖိုင်နေပါပါတယ်အဲ့ဒီဖိုင်တွေကိုကျွန်တော်တို့ကဒီမှာဒီကောင်ကို format ချပါမယ် format မချတိုင်းလည်းကြည့်လိုက်ပါဒီကောင် white click တစ်ချက်နဲ့အောက်ကကျွန်တော်တို့ဒီမှာ format ဆိုလေးတစ်ချက်ရှိပါတယ်အဲ့ဒီကောင်လေးကိုနှိပ်ပေးလိုက်ပါနှိပ်ပြီးဒီထဲမှာဘာမှရွေးတယ်မလို့ပါဘူးဒီဘက်က star ကိုပဲတစ်ချက်နှိပ်ပေးလိုက်ပါstar နှိပ်ပြီး okay ပေးလိုက်မယ် format ချလိုက်မယ် format ချပြီးမှသာမရှိလို့လုပ်ရှင်တဲ့ Windows Bootable set တွေကိုအသုံးပြုလို့ရမှာဖြစ်ပါတယ်ပြီး okay ဒါဆိုရင်ခဏပိတ်လိုက်မယ်ဒီကောင်ကိုပိတ်ပြီးရင်ကျွန်တော်ကြည့်အောင်ဒီမှာဒါဆိုရင်ရပါပြီဒီကောင်ဖြတ်လို့ရပါပြီဖြတ်ပြီးဆိုရင်ကျွန်တော်ဒီနေရာမှာပြန်လာမယ်ဒီမြောက်နေမယ်ခဏကျွန်တော်ဒီကောင်လေးကိုပိတ်ခွင့်လုပ်လိုက်ဒါဆိုရင်ဒီမှာပေါ်လာပါပြီဒီမှာသူ့ရဲ့နာမည်နဲ့ဒါဆိုတော့ကျွန်တော်နာမည်ရေးထားရှိရတယ်ပေါ့ဗျမရှိလို့မှနာမည်မရေးရသေးဘူးဆိုရင်သူ့ရဲ့ DS ကျွန်တော်တို့ C လား D လားဆိုတာမိမိရဲ့ partition ဘယ်နှခုရှိလဲဆိုတာသူကပြပါလိမ့်မယ်ဒါကတော့မရှိလို့ထားလိုက်ပါဒီနေရာနေအောက်ကခရီးကိုတစ်ချက်နှိပ်ပေးလိုက်မယ်ပြီးရင် okay ကို yes ကိုပေးလိုက်မယ်ခဏဆောင်ပေးလိုက်ပါဒီစိမ်းအောင်လေးပြည့်သွားပြီဆိုရင်နောက်တစ်ချောင်းပေါ်လာပါလိမ့်မယ်မရှိလို့နဲ့ဒီနေရာမှာပြည့်အောင်ဆောင်ပေးလိုက်ပါကွန်ပျူတာပေါ်မူတည်ပြီးတော့အနေအမြန်ရှိပါတယ်ဒါကတော့မရှိလို့ရဲ့ကွန်ပျူတာမရှိလို့ကိုယ်တိုင်အသေးဆုံးဖြစ်မှာပါခဏဆောင်ပေးလိုက်ပါကျွန်တော်ဆက်အားမြန်ပါတယ်မရှိလို့ရဲ့ဆက်ကိုလည်းအဲ့လိုမျိုးပေါ်ပါတက်လက်တော့မြန်အောင်လုပ်ချင်ကျွန်တော်နောက်ဗီဒီယိုမှာဆက်လက်ပြီးတော့တန်ရှင်းလုပ်နည်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ technology နည်းပညာ YouTube channel ကို like and share subscribe လုပ်ပြီးမရှိလို့အနေနဲ့အားပေးခဲ့ပါဦးတောင်းဆိုပါရစေတကယ်ချင်းအားလုံးမရှိအားလုံးကိုကျွန်တော်ရဲ့ YouTube တက်ရှိတကယ်ချင်းမရှိတကယ်ချင်းတယောက်ချင်းဒီတိုင်းကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးလဲအားပေးကြပါဦးဒီကောင်လေးကိုပြအောင်စောက်ပေးလိုက်ပါဒီကောင်လေးပြီးပြီဆိုရင်မိတ်ဆွေတို့တင်ရှင်တဲ့ Windows 7 Windows 10 Windows 8 Windows တွေကတော့အမျိုးမျိုးရှိပါတယ်မိတ်ဆွေတို့တင်ရှင်တဲ့ Windows ပုံစံကိုအင်တာနက်Google Chrome ပရောက်တာမှာကြက်တဲ့နေရာနေ ISO ဖိုင်ကို download ဆွဲထားလိုက်ပါပြီးပြီဆိုရင်
ကျွန်တော်ဘက်နဲ့ USB 16အနည်းဆုံးဝယ်ထားလိုက်ပါဝယ်ပြီးပြီဆိုရင်လည်း16 3နှစ်စသဖြင့်အများကြီးရပါတယ်အနည်းဆုံးက16ကတော့ရှိရပါလိမ့်မယ်ဒါဆိုရင်မိတ်ဆွေတို့ရဲ့ကွန်ပျူတာကိုကွန်ပျူတာအသစ်ဝယ်လိုက်ရင်မိတ်ဆွေတို့ကြိုက်တဲ့ Windows ကိုတင်လို့ရပါပြီဒီ software လေးကတော့ download မဆွဲတိုင်းရင်လည်းကျွန်တော်ရဲ့ video description အောက်မှာလည်း link လေးချပေးထားပါမယ် Windows ISO ဖိုင်ကတော့ link ချပေးလို့မရပါဘူးဘာဖြစ်လို့လဲဆိုရင်ဖိုင်ဆိုင်ရန်များလို့ပါမိတ်ဆွေတို့ကိုယ်တိုင်တောင်းပြီးပြီဆိုရင်ကျွန်တော်ချပေးထားတဲ့ဒီကောင်လေးနှစ်ခုကိုဒီကောင်လေးလည်းသုံးရပါတယ်ဒီကောင်လေးရပါတယ်အခုလောသုံးနေတာတော့ဒီကောင်လေးပါဒီကောင်လေးနဲ့ကျွန်တော်ဗန်းနေပါတယ်ဒီကောင်လေးလည်းတူတူပါပဲပုံစံချင်းတော့နည်းနည်းလေးကွဲပါတယ်ဒီကောင်လေးတွေကမက်ဆေ့ချ်ကြားတဲ့ကောင်ကိုတောင်းပြီးတော့အသုံးပြုလို့ရပါတယ်ဝန်တော့တင်ချင်တဲ့မက်ဆေ့ချ်တင်ငယ်ချင်းများအတွက်ကိုယ်တိုင်လောက်ရှင်တဲ့တင်ငယ်ချင်းများအတွက်ဝန်တော့တင်နည်းကိုကျွန်တော်မျှဝေပေးထားတာရှိပါတယ်မကြည့်ရသေးရင်ကျွန်တော်ရဲ့ YouTube ထဲမှာဝင်ကြည့်ပေးလိုက်ပါဒါဆိုရင်ကျွန်တော်အနေနဲ့ဒီကောင်လေးပြီးအောင်စောင့်ကြည့်အောင်ဒါဆိုရင်ပြီးတော့ပါပြီကျွန်တော်တို့ဒီမှာပျောက်သွားပါပြီဒီကောင်လေးကတော့ကျွန်တော်တို့ကလို့ပိတ်ပြလို့ရပါပြီကလို့ပိတ်ပြီးရင်ကျွန်တော်တို့အနေနဲ့ဒီလိုမျိုးပြီးသွားပြီဆိုရင်ဒီကောင်လေးကိုခဏကျွန်တော်တို့ထုတ်လိုက်ပါထုတ်ပြီးပြီဆိုရင်လည်းပြန်ပြီးတော့ထည့်လိုက်မယ်ပြန်ပြီးထည့်ပြီးကျွန်တော်ဒီထောက်မှကြည့်အောင်ဒီမှာကျွန်တော်တို့သူ့ရဲ့နာမည်လေးနဲ့ပေါ်လာပါပြီဒီလိုမျိုးပေါ်လာပြီဆိုရင်ကျွန်တော်တို့ကစောစောကဗလာရီနေရာမှာတွက်ကြည့်အောင်ဘယ်လိုမျိုးပုံစံလေးရှိမလဲဆိုရင်ကျွန်တော်တို့ဒီမှာ test PC ကိုထောက်ပြီးတော့ဖွင့်ကြည့်မယ်ဖွင့်ကြည့်လိုက်ရင်ကျွန်တော်တို့ဒီမှာသူ့ရဲ့ Windows ပုံလေးနဲ့မြင်တွေ့နေရပါလိမ့်မယ်ဒီထဲမှာ file လေးပါပါတယ်ဖွင့်ကြည့်အောင်ဒီမှာကျွန်တော်တို့ဒီ file လေးဖြစ်ပါတယ်ဆရာတော်တော်များများတော့ဒီကောင်လေးကိုသိပါတယ်မြင်ဥပါတယ်ကျွန်တော်လည်းသိတဲ့ကိုမြောက်ပေးတာပါမိတ်ဆွေတို့နဲ့ Windows တစ်ခါရဲတင်မယ်ဆိုရင်လည်းရပါတယ်ကျွန်တော်ဒီမှာဒီ ZS ဆိုတဲ့ file လေးကိုနှစ်ချက်နေပြီးတော့လည်းရပါတယ်ဒါမှမဟုတ်လို့ white click တစ်ချက်နေပြီးတော့ကျွန်တော်ဒီ open ကိုတစ်ခါလဲဖွင့်လို့လည်းရပါတယ်ပြီးပြီဆိုရင် Windows 10တင်မယ်ဆိုရင်မိတ်ဆွေတို့အနေနဲ့ yes ကိုပေးလိုက်ရင် Windows တင်နေပါလိမ့်မယ်ကျွန်တော်တော့ Windows မတင်သေးပါဘူးမတင်ပါဘူးမိတ်ဆွေတို့ကို Bootable 7လုံနည်းကိုမျှော်ပြီးခြင်းဖြစ်ပါတယ်ဒါဆိုရင်ပြီးဆုံးသွားပါပြီကျွန်တော်ကတော့နေရာမှာနိုးပြလိုက်ပါမယ်အားလုံးစီပေးကြပါစေကျွန်တော်ရဲ့ technology နည်းပညာ YouTube channel ကို like and share subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုအားပေးခဲ့ပါဦးမိတ်ဆွေတရားချင်းဒီတိုင်းကိုကျွန်တော်ကျေးဇူးတင်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါ